တာဝန်ယူဝင်ခြင်းဒီတတ္တိရှိရတယ်ပစ္စည်းဥစ္စာဆုံးရှုံးလို့ရှိရင်အများကြီးဆုံးရှုံးတယ်မိတ်ဆွေကောင်းတယောက်ဆုံးလို့ရှိရင်ဆုံးရှုံးရင်ပိုးပြီးဆုံးရှုံးတယ်တတ္တိဆုံးရှုံးလို့ရှိရင်မပြီးတော့ကုန်ပြီတတ္တိရှိရတယ်မင်းတို့ကခါရတေးတွေဘာတွေကိုင်းပြီးတော့တိုက်ဝဲခိုက်ဝဲအဲ့လိုမှတတ္တိမဟုတ်ဘူးတတ္တိဆိုလိုက်တဲ့ဥစ္စာမဟုတ်ဘူးငါဒီကိစ္စကိုငါလုပ်မယ်အဲ့ဒီလိုဆုံးဖြတ်ပြီးတော့တာဝန်ယူဝင်ရင်းနေတတ္တိနော်ငါမိဘကိုငါလုပ်ကြည့်မယ်ငါအသက်ရှင်နေသမျှကာလပတ်လုံးအသက်ငွေငွေရှိနေသမျှကာလပတ်လုံးမှာငါမိဘမဆင်းရဲစေရဘူးငါသားသမီးမဆင်းရဲစေရဘူးဟာရတတ္တိပေါ့တတ္တိဆိုတာယောက်ျားမှရှိတာမိန်းမမှရှိတာအကုန်လုံးမှာတတ္တိရှိတယ်တတ္တိမရှိရင်တော့ဘာမှမလုပ်ပါနဲ့ကျောက်ကဘာမှမဖြစ်တော့မင်းဘာမှမဖြစ်နိုင်တော့တတ္တိမရှိအဲ့ဒါအရေးကြီးပါတယ်ဒါကြောင့်တာဝန်ယူဝင်ခြင်းသည်တတ္တိတာဝန်ယူနိုင်ပါစေယောက်ျားကတာဝန်ယူနိုင်ပါစေ